တို့သမီးတို့အားလုံးမင်္ဂလာပါဆမဒီနေ့ပို့ချမဲ့သင်ခန်းစာကတော့ဒုတိယရန်ဇာယတာနဲ့ပြည်သူ့နီတိဘာသာရပ်အခန်း30မိတ်ဆွေကောင်းဆိုတဲ့သင်ခန်းစာလေးဖြစ်ပါတယ်ကဲဒီသင်ခန်းစာလေးမှာဒါတို့သမီးတို့ဒီသင်ခန်းစာကိုလေ့လာပြီးတဲ့နောက်မှာတဦးနဲ့တဦးယုံကြည်လေးစားတက်ဖို့အတွက်ဆမတို့အတူတူလေ့လာကြရအောင်နော်ဒီသင်ခန်းစာကိုကဲဒီသင်ခန်းစာကိုမလေးလာခင်မှာဆရာမမေးခွန်းလေး၄ခုအရင်မေးမယ်နော်ဒါတို့သမီးတို့မှာခင်ဆုံးတငယ်ချင်းကဘာတူလဲကဲဆရာမရဲ့အခင်ဆုံးတငယ်ချင်းတယောက်ရှိတယ်ပေါ့နော်ဘာကြောင့်သူ့ကိုခင်မင်ရတယ်လဲကဲဆရာမသူ့ကိုဘာလို့ခင်လဲဆိုတော့သူကယုံကြည်စိတ်ချရတယ်ဆရာမကိုလည်းကူညီတယ်ဒါတို့သမီးတို့မှလည်းရှိမှာပေါ့နော်အဲ့လိုဘာကြောင့်ခင်မင်ရလဲဆိုတာရှိမှာပေါ့အကြောင်းပြချက်လေးတွေကဲနောက်မေကွန်းတစ်ခုဝမ်းနည်းနေတဲ့အချိန်မှာအားပေးတဲ့တငယ်ချင်းရှိရင်ဘယ်လိုခံစားရမလဲဟုတ်တယ်ဒါတို့သမီးတို့ဝမ်းနည်းနေတဲ့အချိန်မှာကိုယ်အားပေးတဲ့တငယ်ချင်းတယောက်ရှိလို့ရှိရင်အားရှိသွားတာပေါ့နော်ဝမ်းလည်းမနေတော့ပျော်လဲပျော်သွားတာပေါ့ကဲနောက်ပျော်ရွှင်တဲ့အချိန်မှာတငယ်ချင်းနဲ့အတူတူရှိရင်ဘယ်လိုခံစားရမလဲကဲအဲ့လိုဒါတို့သမီးတို့မှာတငယ်ချင်းအချစ်ဆုံးတငယ်ချင်းရှိတာပေါ့နှစ်ယောက်လုံးတင်ချမှာပေါ့နော်အမှတ်ပြရကြတယ်ဆိုလို့ရှိရင်နှစ်ယောက်လုံးမပြောဘူးလားအဲ့လိုပျော်ရွှင်နေတဲ့အချိန်မှာတငယ်ချင်းနဲ့အတူတူဒါတို့သမီးတို့ဘယ်လိုခံစားရလဲနှစ်ယောက်စလုံးပျော်ရွှင်သီးနေဆိုပြီးတော့အိမ်ပြန်ညမှာပေါ့အဲ့လိုမျိုးဆိုရင်ကိုယ့်ရဲ့တငယ်ချင်းအပေါ်ဘယ်လိုစိတ်ထားမျိုးထားရမလဲတငယ်ချင်းအပေါ်မိတ်ကောင်းဆွေကောင်းလို့မျိုးအမြဲတမ်းသဘောထားရမှာကဲဒီပုံလေးတွေကြည့်ပြီးတော့တငယ်ချင်းချင်းတူနဲ့တူဘယ်လိုချစ်ချစ်ခင်နေကြမလဲပြောကြရအောင်ဒီကြည့်ပုံထဲမှာတငယ်ချင်းတွေဘာလုပ်နေကြလဲငယ်ချင်း၃ယောက်ကထိုင်နေတယ်လားဒီမှာလက်ထိုင်နဲ့ဒီယောက်လက်ညှိုးထိုးပြီးတော့သူ့ကိုခေါ်တယ်အတူတူထိုင်ပြီးကစားကြတာပေါ့ကဲနောက်ပုံတစ်ပုံကျတော့မုတ်တွေဘာလုပ်လဲဝေကျွေးတယ်တငယ်ချင်းတွေကိုမုတ်ကိုမှရှိတဲ့မုတ်တွေကိုတငယ်ချင်းတွေကိုမျှဝေပြီးတော့ကျွေးတယ်ဒါဆိုရင်ဆရာမမေးမယ်နော်ကျောင်းမှာသားတို့သမီးတို့ကဘယ်သူတွေနဲ့ကစားလဲဟုတ်တာပေါ့ကိုယ့်ရဲ့အတန်းပေါ့တငယ်ချင်းတွေနဲ့ကစားတာပေါ့ကစားတဲ့အခါဘလို့တငယ်ချင်းတွေနဲ့ကစားရတာပြောလဲဟုတ်တယ်စိတ်တူကိုတူမဆဲမဆိုပဲနဲ့ကိုပေါ့ညာတာတဲ့သူနဲ့ကစားရတာပြောတာပေါ့ဘာကြောင့်လဲဆိုတော့သူတို့ကလည်းကိုကိုညာတာတယ်ကိုကလည်းသူတို့ကိုညာတာတယ်အဲ့လိုစိတ်တူကိုတူတငယ်ချင်းတွေကစားရတာပြောစရာကောင်းတာပေါ့ကစားတဲ့အခါဘလို့တငယ်ချင်းတွေနဲ့မကစားချင်ဘူးလားဟုတ်တယ်အငင်းထူတဲ့တငယ်ချင်းတွေဆိုရင်မကစားချင်ဘူးနော်ဘာဖြစ်လို့ဆိုတော့သူတို့ကငင်းတန်တဲ့အတွက်ကြောင့်မို့လို့ကစားရင်နဲ့ပြောစရာမကောင်းတော့ဘူးပေါ့ကဲဒါဆိုလို့ရှိရင်ဆရာမမေးမယ်နော်တငယ်ချင်းကောင်းတယောက်ဖြစ်ဖို့ဘလို့ပြုမှုနေထိုင်ရမလဲတငယ်ချင်းကောင်းတယောက်ဖြစ်ဖို့ကိုတငယ်ချင်းညှာတာရမယ်ပြီးစကားချူတသားပြောရမယ်မဆဲမဆိုရဘူးပြီးလို့ရှိရင်ကိုမှရှိတဲ့မုတ်တွေကိုလည်းမျှဝေပြီးကျွေးရမယ်တငယ်ချင်းကဝမ်းနေနေရင်လည်းကိုကအားပေးရမယ်အဲ့ဒါမှတငယ်ချင်းကောင်းဖြစ်ပြီးတော့ပြောစရာကောင်းတာပေါ့ကိုလည်း तू ကခင်တာပေါ့ကဲကိုတငယ်ချင်းယုံကြည်လေးစားရမယ်နော်တငယ်ချင်းချင်းတရားနဲ့တရားယုံကြည်မှုရှိရမယ်ဇမနာ41လေးနားလဲရင်42ကိုသွားမယ်နော်ကဲဇက်လန်လေးမပြောခင်မှာရုပ်ပုံလေးတွေအရင်ကြည့်ရအောင်ကောင်မလေးနှစ်ယောက်ကမတဲ့ပန်းလေးနဲ့တရက်ဒီမဲ့လေးဟိုကပန်းလေးနဲ့တရက်ဒီမဲ့လေးကိုတငယ်ချင်းကိုတပေးမယ်တဲ့စိတ်ကူးနေပါတော့သူတို့နှစ်ယောက်တယောက်ချင်းဆိုတယ်တယောက်ကကတယ်ဇမနာ43ရုပ်လေးတွေကြည့်ရအောင်တယောက်ကစူးရတယ်တယောက်ကအားပေးတယ်ကဲဒါဆိုရင်ဆရာမဒီဇက်လန်လေးဖတ်ပြမယ်နော်ဇက်လန်လေးကမိတ်ဆွေကောင်းတဲ့တင်းနဲ့မိုမိုတို့တငယ်ချင်းနှစ်ယောက်ဟာတယောက်ကိုတယောက်သိချစ်ကြတယ်ကျောင်းသွားအတူကျောင်းပြန်အတူကစားအတူစားအတူမခွဲပါဘူးတဲ့မခွဲကြဘူးတဲ့မုတ်ကောင်းကောင်းစားရတဲ့အခါတိုင်းမိုမိုကတင်းတွဲယူလာပေးတယ်တင်းကသူ့ချန်ထဲမှာစိုက်ထားတဲ့အပင်ကအသီးအပွင့်တွေကိုမိုမိုအတွက်ယူလာပေးတယ်ပေါ့နော်သူတို့နှစ်ယောက်ကတယောက်ကိုတယောက်ဘာမဆိုဖွင့်ရတိုင်ပင်ကြတယ်
ကျောင်းစာထူးချွန်တဲ့တင်းတင်းကမမိုးနားမလဲတဲ့စာတွေကိုရှင်းပြလေးရှိတယ်အားကစားနဲ့ဂီတထူးချွန်တဲ့မမိုးကတင်းတင်းကိုကာယလေးကျင့်ခံတဲ့တခြင်းတွေသင်ပြပေးတယ်စမေးပွဲကြီးနီးလာတော့တင်းတင်းဝမ်းနဲ့နေတာကိုမမိုးသတိထားမိတယ်တင်းတင်းနင်ဘာဖြစ်နေတာလဲလို့မေးတော့တင်းတင်းကဘာလို့ဘိုးမှမပြောပြဘူးဆိုရင်နင်းကငါပြောပြမယ်အဲ့လိုဆိုပြီးတော့သူ့ရဲ့အခက်အခဲကိုပြောပြတယ်မမိုးကဆီယာမကိုနင်းအခက်အခဲပြောပြပြီးအကူကြီးတောင်းပေးမယ်လို့တင်းတင်းကိုခွင့်တောင်းတယ်ဆီယာမကတင်းတင်းရဲ့မိဘတွေကိုတော့တွေ့ပြီးတင်းတင်းဟာကျောင်းမှာပတ်စုံထူးချွန်တဲ့အတွက်အိမ်မှာစာဖတ်ချိန်ပို့ပေးပါဂရုစိုက်ပေးပါလို့ပြောပြတယ်တင်းတင်းဟာစာဖတ်ချိန်ပို့ရပါပြီခြံထဲကအသီးပွင့်တွေကိုလည်းရွာထဲမှာလိုက်မရောင်းရတော့ပါဘူးမိဘတွေကတင်းတင်းကိုပို့ပြီးဂရုစိုက်ပေးလို့ထူးချွန်စွာအောင်မြင်သွားတော့တယ်ကဲဒါဆိုလို့ရှိရင်တငယ်ချင်းအချင်းချင်းသူတို့တင်းတင်းနဲ့မမိုးနှစ်ယောက်ကနော်အရန်ကိုချစ်ကြတယ်တားတို့သမီးတို့မှာအဲ့လိုတငယ်ချင်းမျိုးဘယ်နှယောက်ရှိလဲရှိတာပေါ့ဇက်လန်ထဲမှာတငယ်ချင်းနှစ်ယောက်ကဘယ်လိုနေထိုင်ကြလဲသွားအတူလာအတူကစားအတူတူနော်ကျောင်းမှာဘတ်စုံထူးချွန်တာကဘာတူလဲတင်းတင်းဟုတ်တယ်ကဲတင်းတင်းရဲ့အခက်ခဲကဘာလဲတင်းတင်းရဲ့အခက်ခဲကကြတော့ तू ကစာကြက်ချိန်သိမ့်မရဘူးဈေးလိုက်ရောင်းရတော့ तू ကအဲ့လိုအခက်ခဲဖြစ်နေတယ်တင်းတင်းအတွက်မမိုးကဘယ်လိုတငယ်ချင်းမျိုးလဲကဲအားပေးပါတိုင်မင်ပတ်တငယ်ချင်းကောင်းပေါ့နော်မမိုးကတင်းအတွက်ဘာသာဆရာမကိုကူညီတောင်းတယ်လို့ထင်လဲအားလို့သမီးတို့တငယ်ချင်းကအခက်ခဲဖြစ်နေတဲ့အတွက် तू ကအကူညီတောင်းတာပေါ့အဲ့လိုတငယ်ချင်းရဲ့အခက်ခဲတွေကိုကိုကအကူညီပေးရမှာပေါ့နော်အဲ့ဒါမှမိတ်ဆွေကောင်းလို့ခေါ်တယ်ကဲဒါဆိုလို့ရှိရင်ဒီဇက်လန်လေးကိုနားလဲရင်စာမျက်နှာ43ကဗျာလေးကိုကြည့်လိုက်ရအောင်ကိုမရှိတာလေးတွေဝေမျှပေးတဲ့ပုံလေးမှာတွေ့လားကစားမဲ့ဆိုပြီးတော့ခေါ်တယ်ငွေချင်းအတူတူကစားကြတယ်မိတ်ဆွေဝတ္တရားတဲ့ရေးတာတော့တင်ကစားဆရာတော့နော်ကြပြရေးတဲ့စာရေးဆရာကဲဒါဆိုရင်မိတ်ဆွေဝတ္တရားကြပြလေးကိုကျွန်မဆိုပြမယ်နော်ပေးကမ်းချီးမြင့်ကိုနှစ်ရှင်ထားစီးပွားဆောင်ရွက်နှုံးမွချိုတာတစ္ဆာမှန်စီဝတ်ငါတွေကျင့်လေမိတ္တဟာပေးကမ်းချီးမြင့်ကိုနှစ်ရှင်ထားစီးပွားဆောင်ရွက်နှုံးမွချိုတာတစ္ဆာမှန်စီဝတ်ငါတွေကျင့်လေမိတ္တဟာကဲဒါဆိုရင်ဒီမိတ်ဆွေဝတ္တရားမှာတငယ်ချင်းဘာလုပ်ရမလဲဒီကိုမရှိတဲ့ဟာတွေကိုတက်နိုင်သလောက်ပေးကမ်းရမယ်ကိုနေရှင်ထားဆိုကိုတငယ်ချင်းကိုကိုလိုမျိုးပဲသဘောထားရမယ်စီးပွားဆောင်ရွက်တဲ့စီးပွားတူလို့တဲ့ခါမှာတက်ကြီးလာလို့လေစီးပွားတူလို့တဲ့ခါမှာကိုလိုမျိုးပဲကိုတငယ်ချင်းကိုရှင်ထားပြီးတော့အတူတူကြိုးစားရမယ်နှုံးမချူတာစကားကိုလည်းချူတာပြောရမယ်ပြီးရင်သစ္စာမှန်စေဆိုတာကဂရိတရားပြောတာနော်အဲ့ဒါမှမိတ်ဆွေဝတ္တရားတွေနဲ့ကြည်ပြွန်တာကဲဒါဆိုရင်စာမျက်နှာ43ကဗျာလေးကိုနားလည်မလားနားလည်ရင်စာမျက်နှာ44ကိုတွားမယ်တငယ်ချင်းတွေအပေါ်မှာဘလို့ပြုမှုတာကောင်းတယ်လဲကောင်းရင်အမှန်ကြီးချစ်မကောင်းရင်အမှားကြီးချစ်ကဲတငယ်ချင်းဝမ်းနေနေတဲ့ချိန်မှာအားပေးစကားပြောမယ်ဒါကောင်းတဲ့ပြုမှုဖြစ်တဲ့အတွက်ဘာလုပ်ရမလဲဟုတ်တယ်အမှန်ကြီးချစ်ရမယ်ကစားစရာရှိရင်တယောက်တည်းပဲကစားမယ်ဒါကကောင်းလားမကောင်းလားဟုတ်တယ်မကောင်းတဲ့ပြုမှုဖြစ်တဲ့အတွက်အမှားကြီးချစ်မယ်တငယ်ချင်းနေနဲ့ရံမဖြစ်ပဲဘယ်လိုနေရမလဲချစ်ခင်နေရမယ်ဒါကောင်းတဲ့ပြုမှုဖြစ်တဲ့အတွက်အမှန်ကြီးချစ်မယ်တငယ်ချင်းလိုအပ်တဲ့အခါကူညီပေးမယ်ဒါကောင်းတဲ့အပြုမှုဖြစ်တဲ့အတွက်အမှန်ကြီးချစ်မယ်ကဲမိကွန်းလေးတွေမိမယ်နော်တငယ်ချင်းကောင်းတယောက်ဖြစ်ဖို့ဘယ်လိုပြုမှုနေထိုင်ရမလဲကဲတငယ်ချင်းကောင်းတယောက်ဖြစ်ဖို့အတွက်ဒီမမိုးနဲ့တင်းလို့ပေါ့အခက်ခဲတွေရှိရင်ကူညီပေးမယ်ကိုမှရှိတာကိုမျှဝေပေးရမယ်တင်းအတွက်မမိုးကဘယ်လိုတငယ်ချင်းမျိုးလဲမိတ်ဆွေကောင်ဟုတ်တယ်ဒါတို့သမီးတို့ဖြေတာမှန်တယ်နံပါတ်3နော်မမိုးကတင်းအတွက်ဘာကြောင့်ဆရာမကိုအကူအညီတောင်းနေတယ်မမိုးကတင်းအတွက်ဘာဖြစ်လို့အကူအညီတောင်းလဲဆိုတော့
တင်းတင်းကအခက်ခဲဖြစ်နေလို့ပေါ့တင်းတင်းရဲ့အခက်ခဲကိုသူကကုညီဖြည့်ရှင်းပေးခြင်းလို့ပေါ့မိတ်ဆွေဝတ္တရားကြပြကိုသင်ယူပြီးတဲ့အခါမှာဒါတို့သမီးတို့ဘယ်လိုကျင့်သုံးရမလဲတကယ်ချင်းပေးကမ်းကိုမရှိနိုင်တော့ပေးကမ်းရမယ်စီးပွားဆောင်ရတဲ့အခါမှာသူနဲ့ကိုနဲ့အတူတူပဲဆိုတာကိုရှင်းထားရမယ်ပြီးရင်စကားချိုးတာပြောရမယ်ပြီးရင်တယောက်နဲ့တယောက်ဂရုတည်ရမယ်ဒီနေ့ပို့ချတဲ့သင်ခန်းစာကိုဒါတို့သမီးတို့အားလုံးနားလည်လိမ့်မယ်လို့ဆရာမထင်တယ်ဒါကြောင့်ဒါတို့သမီးတို့နေ့စဉ်ဘဝမှာလည်းကိုတိုင်းလည်းမိတ်ဆွေကောင်းဖြစ်အောင်နေရမယ်နော်ဒါမှတယောက်နဲ့တယောက်ယုံကြည်လေးစားရမှာပေါ့ဒီသင်ခန်းစာလေးနေ့စဉ်ဘဝမှာသုံးချနိုင်ပါစေဒါတို့သမီးတို့အားလုံးဘေးကင်းပါစေနော်